အားလုံးမင်္ဂလာပါ။MK တန်ဘလော့မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မိတ်ဆွေတို့ပြောမယ်ကောင်းစဉ်ကတော့တွားကရင်လှုပ်လို့ရမယ်အချက်၄ချက်ပေါ့နော်။တွားကရင်လှုပ်လို့ရမယ်ထိရောက်တဲ့အချက်၄ချက်ကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။အဲ့လို့ဆိုတော့အဲ့အချက်၄ချက်လုံးကိုမိတ်ဆွေတို့ရေအကုန်လုံးလှုပ်လို့လဲရတယ်။ဒါမှမဟုတ်တချို့တစ်ခုတချို့တစ်ပတ်ကိုလုပ်ရင်းနဲ့လဲလေ။မိတ
ဟုတ်ဘူးဒါကြောင့်မလို့သွားဆီယံဝန်တယောက်အနေနဲ့တော့မိတ်ဆွေတို့အိမ်မှာကုလို့ရတဲ့ဟာမျိုးကိုအမ်သွားဆီယံသွားရတာခက်ခဲတဲ့အချိန်တစ်ခုအတွင်းမှာပဲအဲဒါလေးတွေကိုအဲပြုလုပ်ပေးဖို့အတွက်တိုက်တွန်းပါတယ်ဤစီမှာတော့သွားဆီခန်းမှာပြပြီးတော့သွားဆီယံဝန်နဲ့တခြားဆွေးနွေးတိုင်ပင်ကုသရံကတော့ပို့ပြီးတော့အဲဤစီအတွက်ပို့အကျိုးထူပါတယ်ဟဲ့လို့ဆိုတော့ပထမအုပ်ဆုံးဒီအချက်၄ချက်မှာရှိရပထမအုပ်ဆုံးတစ်ချက်ကိုပြောမှဖြစ်ပါတယ်ပထမအုပ်ဆုံးတစ်ချက်ဒီပါလဲဆိုတော့ဆေးတောက်တာပေါ့နော်ဆေးတောက်တဲ့အချိန်မှာကျွန်တော်အကက်ခဲပြောက်ဆေးရှိပါတယ်မြန်မာပြည်မှာကျတော့ဒီအကက်ခဲပြောက်ဆေးတွေကအလွယ်တကူဝယ်လို့ရနေတယ်ပေါ့နော်ဒါပေမဲ့ဟိုဒီထဲမှာမှကျွန်တော်တို့နားတဲ့ဝေဒနာအနည်းများပေါ့မူတည်ပြီးတော့တောင်ရုံလောက်ပဲနားရဆိုရင်ဘာတောက်လို့ရလဲဆိုတော့ပါရာစီတမောလို့လည်းခေါ်ရဲအက်စီတမင်နိုဖန်လို့လည်းခေါ်ရဲအဲဘလိုမျိုးနာမည်နဲ့လာလဲဆိုတော့ biogesic တို့အဲတာလီနောတို့နောက်တစ်ခုက paradang တို့เนาะဒီလိုမျိုးနာမည်တွေမျိုးစုံနဲ့လာတယ်ပေါ့နော်ဒါကတော့ဈေးနှုန်းပုံမူတည်ပြီးတော့ brand ပုံမူတည်ပြီးတော့ကွာသွားတယ်ပေါ့နော်ဒါပေမဲ့အထဲမှာပါတဲ့ဈေးကတော့အတူတူပါပဲပေါ့နော်900အားရှိမယ်250အားရှိမယ်เนาะဒါကတော့ရိုးရိုးနိုင်เนาะဒီ paracetamol acetaminophen လောက်တောက်လို့ရတယ်ဒါပေမဲ့နည်းနည်းလေးဝေဒနာအရင်ပြင်းတယ်အလေအလက်သို့မဟုတ်နည်းနည်းပြင်းတယ်ဆိုရင်တော့ ibuprofen လို့ခေါ်တဲ့ဆေးလေးကိုတောက်လို့ရပါတယ် ibuprofen ကတော့မြန်မာပြည်မှာဆိုရင်တော့ gofen လို့ပါတော့ပေါ့နော်ဒီလိုမျိုးနာမည်နဲ့လား brustan brustan ဆိုရင် ibuprofen နဲ့ paracetamol နှစ်မျိုးလုံးပါတယ်အဲဒီလိုမျိုးဆေးတွေတော့တောက်လို့ရတယ်ဒါပေမဲ့ဒီလိုဆေးတွေတောက်တဲ့အချိန်ကျရင်လည်းဆေးကပ်မှာပါတဲ့အညွန်ရေးထားရင်ရေးထားတဲ့အချိန်တောက်ပါတကယ်လို့မရေးထားဘူးဆိုရင်နီးစက်ရကျန်းမာရေးဝန်တန်းတော့မဟုတ်သွားဆီအောင်ကိုနေခင်းနေသွားဆီအောင်တယောက်နဲ့အရင်ဆွေးနေတိုင်ပဲမိမာတော့ဒီလိုဆေးနေနေပြင်တာလေးတောက်ပါဘာဖြစ်လို့လဲဆိုတော့ကို့မှာအကို့မှာယောဂအခမ်းပါရှိလဲမသိပဲနဲ့တောက်ရင်ဒီလိုမျိုး ibuprofen တို့ဘာလို့မှာအနည်းနည်းလေးအစာအိမ်တို့ဒီကြောက်ကက်တို့အတွက်ကိုအထိခိုက်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ပေါ့နော်နည်းနည်းဆေးပြင်တာတောက်မယ်ဆိုရင်တော့သတိထားပါနံပါတ်2ကတော့ဘာလဲဆိုတော့ဒီကဲကချင်းပေါ့နော်ဒီကဲကချင်းကလည်းပါလဲဆိုတော့ဒီသွားနာရာမျိုးကိုတတစီနိုင်ပါတယ်အဲဆိုရုတ်တရက်ညဘက်ကြီးသွားထားခိုက်တဲ့မျိုးဆိုရင်လုတ်ဆရာလည်းမရှိဆေးရလည်းအဲ့လိုတကူမရအောင်ဆိုရင်ရေကဲလေးကတ်ထားတာပါအောင်ပေါ့နော်ရေကဲလေးဖိပြီးကတ်ထားတဲ့မျိုးအဲ့လိုမျိုးရေကဲကိုတစ်ခါလေးကြာရင်15မိနစ်20လောက်ကတ်တယ်အဲတနာယူ15မိနစ်20လောက်ကတ်လိုက်ပြီးပြန်ခွာလိုက်ကတ်လိုက်ဆိုရင်လည်းဖိပြီးချင်းတဲ့ဒီအကျောတွေကဒီကျွန်တော်တို့မျက်နာမှာရှိအကျောတွေကနည်းနည်းလေးအေးသွားတဲ့အချိန်ကျရင်အဲနာရတိတ်မခံစားရတော့ဘူးเนาะဒါကြောင့်မလို့ရေခဲကတ်ချင်းကလည်းအဲထိရောက်ပါတယ်နောက်တစ်ခါကျတော့ခေါင်းကိုမြင့်ထားခြင်းပေါ့เนาะ elevation of the head လို့ခေါ်တာပေါ့เนาะအဲ့လိုကျတော့ညဘက်ဘယ်လိုလုပ်လို့ရလဲညဘက်ဖြစ်ပေါ့ဘယ်လိုအချိန်မှာဖြစ်ဖြစ်ကိုက်တယ်ဆိုရင်တခါလေးကျဘာကြောင့်ပိုကိုက်လဲဆိုတော့ခေါင်းမှာအဓိကသွေးတွေစုတဲ့အချိန်မှာပေါ့เนาะခေါင်းမှာသွေးတွေစုသွားတဲ့အချိန်မှာဆိုရင်ဒီကိုက်တာပိုရောင်တာကိုက်တာပိုဆိုးလာတယ်ပေါ့เนาะဒါကြောင့်မလို့သူမျိုးအိတ်တဲ့အချိန်မှာဆိုရင်လည်းခေါင်းမြင့်မြင့်လေးဒါမှမဟုတ်ခေါင်းအဲတလုံးထပ်ပို့ပြီးတော့ခေါင်းကိုခုထားလိုက်တာမျိုးကအဲသွားကြိုက်တာကိုတက်တက်လာမှာဖြစ်ပါတယ်နောက်တစ်ခုအားလုံးလက်ကျောက်မှာဖြစ်တဲ့ဆေးဝါးတွေပေါ့နော်ဆေးဝါးတွေရဲ့မှာဘာတွေပါမလဲဆိုတော့ကျွန်တော်ပြောပြအောင်ဖြစ်ပါတယ်ဒါကနံပါတ်လေးအချက်ပေါ့နော်ဒီဆေးဝါးတွေမှာပထမအုပ်ဆုံးကတော့အဲလေးချင်းစီပေါ့နော်လေးချင်းစီယူဂျီနောလို့လည်းခေါ်တယ်ဒီလေးချင်းစီလေးဂွန်းလေးနဲ့ဆုပ်ပြီးတော့သွားပို့ပေါက်ထဲထည့်ထားရင်လည်းသွားကြိုက်တာတက်တက်ပါတယ်ဒါပေမဲ့ဒါကတော့အမြဲတမ်းထည့်ထားလို့မရဘူး။သူကဆေးထည့်ထားတော့မှတက်တာအောင်ဖြစ်တယ်။ဒါကြောင့်မလို့ကိုယ်ကသွားပို့ပေါက်ရှင်တော့သွားဆေးကမ်းမှာဖားလိုက်ပါနော်။ဒီသွားဆေးကမ်းမသွားခင်အချိန်ထိတော့ဒါလေးထည့်ထားလို့ရပါတယ်။အဲနောက်တစ်ခုကကျတော့ဗာလဲဆိုတော့ထုံဆေးကြီးပေါ့နော်။ benzocaine ဆိုတဲ့ထုံဆေးရှိတယ်ပေါ့နော်။ဒီထုံဆေးလိမ့်ဆေးလေးကိုတစ်ခါလေးချင်းနာတဲ့နေရာကိုလိမ့်ထားတယ်။ဒါမှမဟုတ်သွားမှာခုနလိမ့်ထားရဆိုရင်လည်းအတိုင်းနဲ့တစ်ခုတူထုံနေမှာဖြစ်ပါတယ်။လို့ဆိုဒါပေမဲ့ benzocaine ကအရင်ငယ်ကကလေးမှာတော့အဆင်မပြေပါဘူး။ဒီထုံဆေးပေါ့နော်။ထုံဆေးလိမ့်ဆေးပေါ့နော် topical anesthesia လို့လည်းခေါ်တယ်။နောက်တစ်ခုကတော့စားရည်အနေနဲ့ပြလို့ကျင်တာပေါ့နော်ဒီဆေးဝါးတွေထဲမှာပဲကျွန်တော်ထည့်ပြောချင်တာစားရည်တို့ကလည်းဒီကတွင်းမှာရှိသွားကြိုက်တာကတော့အဲအဲ့လောက်ကြီးထီတော့မတတ်တာနိုင်စားရည်ပြလို့ကျင်တာဒါပေမဲ့ပါစက်ထဲမှာသွားပြည်တည်နေတာမျိုးတို့ကြိုက်နေတာမျိုးတို့ဆိုရင်တော့စားရည်ကတော့အဲ antibacterial action ဒီပိုးမွားတွေကို
တိုက်ခိုက်နိုင်တဲ့ action ရှိတဲ့အတွက်ကြောင့်မလို့စာရေးရတော့အာသူအကျိုးရှိရပေါ့နော်ဒါပေမဲ့သွားကြိုက်တာကိုတော့ထိထိရောက်သက်တာမဟုတ်ပါဘူးစာရေးရတော့နောက်တစ်ခါကျတော့ hydrogen peroxide ပလုတ်ခြင်းစေးနေတယ်ကျင်းလို့ရဒါကတော့ပမာကျင်းလို့ရတယ်ဆို hydrogen peroxide ကတော့ဒီကတွင်းမှာသဖုံးရောင်တာတော့သဖုံးမှာပိုးဝင်တာတော့ infection ဝင်တာတော့ဆိုရင်အဲဒီ hydrogen peroxide ပလုတ်ခြင်းစေးကိုသုံးလို့ရပါတယ်ဒီကောင်ကအဲဒါပေမဲ့ပြင်းပြင်းနဲ့ပြင်းနေတဲ့ hydrogen peroxide တော့မဟုတ်ဘူးပေါ့နော်ရေရောထားပြီးတော့ dilute လုပ်ထားတဲ့ hydrogen peroxide ကိုပဲပလုတ်ခြင်းလို့ရမှာဖြစ်ပါတယ်။ဒါကိုပလုတ်ခြင်းမယ်ဆိုရင်ပလုတ်ပဲခြင်းမှာလုံးဝမြူမချပါနဲ့။ကျွန်တော်နောက်တစ်ခါထပ်ပြောမယ်နော်။ဒါအရေးကြီးလို့ပါ။ hydrogen peroxide ပလုတ်ခြင်းစေးကိုရေရောပြီးသုံးရပါတယ်။ပြင်းနေဆိုရင်ပေါ့နော် dilute မလုပ်ရသေးဆိုရင်ပြီးတော့ဒီကောင်ပလုတ်ပဲခြင်းမှာလုံးဝမြူမချပါနဲ့နော်။အဲ့ဒီရှိပါတယ်။ဒီ hydrogen peroxide စေးရောခလေးတွေမှာလုံးဝမပြီးပါနဲ့။နော်ဒါကတော့ခလေးတွေကကျွန်တော်မြူချမိမှာဆိုလို့ပါ။မြူချမိရင်အစိတ်တောက်ဖြစ်နိုင်ပြီးတော့မလူလန်းအတဲ့ပြဿနာတွေဖြစ်မှာဆိုလိုပါအဲ့လိုမျိုးဒလိုဆေးဝါးအပြင်တစ်ခါလေးကျရင်လက်ဖေးအိတ်ကလေးတွေကိုသွားမှခဏကြိုက်ထားတယ်တချို့လည်းမြင်ဘူးတချို့လည်းသိမှာပါအဲလက်ဖေးကျိုးလေးနဲ့အိတ်ကလေးစီတီးဘက်လို့ခေါ်တာပေါ့နော်တီးဘက်အဲအဲ့လိုမျိုးတီးဘက်ကလေးတွေကိုလည်းကြိုက်ထားလိုက်ရင်လည်းတစ်ခါလေးကျရင်သွားကြိုက်တာသက်သာပါတယ်ဒါမဲ့လည်းဒါအတွက်နောက်ခံ research တော့သိမရှိပါဘူးဒါမဲ့လည်းဘာမှမလုပ်တာထက်ဆိုင်နဲ့ဒါလေးလုပ်ထားရင်လည်းတတရဲလို့ယူဆလို့ရပါတယ်။အဲ့ဒါဆိုတော့ဒီအချက်အလုံးတွေကမိတ်ဆွေတို့တစ်ခုမှတစ်ခုကတော့အကျိုးရှိမယ်လို့ထင်ပါတယ်။ဒါပေမဲ့ဒီလိုအချက်တွေအလုံးကို like လုပ်တာတော့လုပ်ပါ။ဒါပေမဲ့လည်းဒါလေးကိုတော့ခုနအရှိမလည်းပြောခဲ့သလိုမိမိသွားစီကံမသွားနိုင်ဒီကာလဖြစ်ဖြစ်အဲသွားစီကံသွားရတာခက်ခဲလို့ပဲဖြစ်ဖြစ်ပေါ့နော်။ဒီလိုမျိုးကာလအတွင်းဟိုအထင်းသဘောမျိုးအနေနဲ့ပဲဒါလေးတွေလုပ်ဖို့အကြံပေးပါတယ်။ဘာဖြစ်လို့လဲဆိုတော့တကယ်ဖြစ်တဲ့ယောဂါမပြောက်ပဲနဲ့အဲဖြစ်နေတဲ့ဝေဒနာကိုပဲကုသလို့ဖြစ်ပြီးတော့တကယ်ယောဂံပြောက်ပင်းနဲ့နောက်တစ်ချိန်ထပ်ပြီးတော့အချိန်မရွေးဖြစ်နိုင်လို့ပါเนาะအဲ့ဒါဆိုတော့အဲမိတ်ဆွေတို့လည်းလိုအပ်တာရှိမယ်ကွန်မန့်မှာမေးလို့ရပါတယ်ကျွန်တော် channel လေးကိုအဲ like and subscribe လုပ်ပေးထားပါเนาะအဲ့ဆိုနောက် video တွေလည်းမိတ်ဆွေတို့တက်လာရင်မိတ်ဆွေတို့လည်းဒီကိုကြည့်လို့ရအောင်ဖြစ်ပါတယ်အားလုံးကျေးဇူးများတင်ပါတယ်